Hello อารงจ๋าล่ะ Hello Hello อารงจ๋าล่ะ Hello Hello โอเคโอเคอ่าเราก็ดี F1 จังหวะนี้เราเนเน่เสร็จเลยออกนะเนาะ F1 ကျွန်တော်မသိရလေးတခါမှမေးသွားလိုက်တာเนาะကလေးတို့တခါလေးရှင်းပြလို့ရအောင်လို့အမှားဆိုတော့မမေ့ကြရင်ဂရု assignment ထည့်ရမှာလေကျွန်တော်ဒီကလူက60ဂရုရှိတာကိုတောက်တဲ့20ဂရုမှာ assignment ဖို့လိုပေးပြီးသားကြီးဂရုရဲ့ class မှာ assignment ဖို့မှာကျွန်တော် documentation ဆိုတဲ့အပိုင်းတစ်ပိုင်းကိုတက်တက်ထည့်ပေးလာတယ်ဒါဒီဒီဒီပိုင်းပြီးနောက်လာမယ့်အပိုင်းတစ်ပိုင်းပေါ့ အဲ့အခုအပိုင်းပြလို့ချင်းရအခုလည်းအပိုင်းရအောင်နောက်မှာ documentation ဒီပိုင်းပါလာသေးရနော်အားလုံးပဲအဲ့ဒါအဲ့ဒါကျတော့ဒီ detail ကိုသိချင်တာလောက်အောင်မ17ရ Group Case ဆိုရဲမှာ assignment ဒီချိန်မှာဒီမှာလေ documentation ဆိုပြီးတော့ထွက်လာထွက်လာတယ် documentation ဆိုတဲ့ပိုင်းတိုင်းရှိတယ်အခုတော့ကျွန်တော်တို့ကအဲ့ဒီထဲမှာတော့ကျွန်တော် session ဆိုတာ detail ဆိုတာအကုန်ပါတယ် session detail တော့မြင်အောင်ဒီမှာဒီထဲမှာထည့်တာခွေမယ် session detail ဆွဲတာရေး session detail ရယ် download ဒီရယ်ဆွဲတာဒါ notification ဖြစ်သွားပြီเนาะအဲ့တော့ sheet ဘက်မှာလုပ်တဲ့ error တွေကို notification ကိုကျွန်တော်ကူးမလာအောင်တစ်ခါတည်းရှင်းပစ်ရအောင်เนาะအဲ့တော့နာမည် ਨਾਲ လိုက်ရှင်းကြောင်းတစ်ခါတည်းမေးเนาะကျွန်တော်တစ်ခါတည်းရှင်းဖြစ်နေလို့မရနိုင်ကြလို့ရှိရင်ကျွန်တော် update ဖြစ်သွားရင်အဲ့တော့ဒီမှာကျွန်တော် project တစ်ခုကိုမဆက်ပြတော့ဘူးအ ዩ ဆုံးအ ዩ ဆုံးရှင်းစိုးတဲ့ခုကိုဆက်ပြမယ် template ကနေပြီเนาะ ark template တစ်ခုယူထားတယ် ဒါလေးက project ဒါ project ပေါ့เนาะဒီတခုဆက်မယ့်កောင်လေးកាဒီកောင်လေးဒီဘက်ခဏဖេរထားလိုက်ဒီកောင်လေးហ่ะ family ចំណောင်း down window ဆက်มาလေ fan နေပြီးတော့ဆွဲမယ်ဆိုတော့ဒီထဲမှာ new ခေါ် ਲੈ มา new ခေါ်ပြီးတော့ចំណောင်း fan light ဆွဲမယ်ဆိုတော့ fan light ကတဲ့ဒီမှာ english eye ထဲมาပဲဆွဲมาเนาะအဲခဲ english eye မဟုတ်ဘူးဆိုလို့ရှင် you english ဆိုရင် matthew အင် device, ္ဂလိပ်အရင်ဆိုတော့ချင်းကျွန်တော် MPV ပဲဗောဟုတ်ပြီနော်အဲ့ဒီထဲမှာကျွန်တော် fan light ဆိုတော့ဗားမျိုးစားလဲဆိုတော့ window မျိုးစားရှိတယ် window မျိုးစားဗော window โอเคဗောရပြီပြီးတော့ AutoCAD မှာကျွန်တော် fan light ကဘယ်လိုမျိုးစားရှိလဲကျွန်တော်ချက်သွားကြည့်အောင် AutoCAD ကိုချက်သွားကြည့်အောင် AutoCAD ထဲမှာကျွန်တော် same အမျိုးအစားလေးယူပါလဲဆိုတော့ ဒါကကျွန်တော်ဒါကကျွန်တော်ဗာဆွဲဖို့လဲဆိုတော့ fan light ဒါကအဲ့ fan light ကို project တွေထဲထည့်ဖို့နမူနာပြတာเนาะကိုယ့်အကုန်လုံးလုံးဆံမလို့ဒါကကျွန်တော်မျက်စီတွေရှင်းသွားအောင်လို့တေချာလေးလုပ်ပြတာဒါအခုကျွန်တော်တို့သွားကြည့်ရမှာ fan light L1 F2 ပေါ့เนาะအဲ့ကလေး blue ဆွဲလဲနောက်တစ်ခုကျွန်တော်အမီတာတစ်ခုရှိသေးတယ်ဘေးမှာရှိသေးတယ်အဲ့ဒီနေနေအလူမီနီယံချောင်းလေးညဘယ်ချမ်းပါရှိသေးတယ်အလူမီနီယံချောင်းလေးဒါအဲ့ကလေး blue ဆွဲလဲကျွန်တော်တခါရှင်းပြလိုက်မယ် အဲ့တော့ဒလစ်စာနဲ့လည်းတခုကျွန်တော်တို့အခုမေ့နေတယ်ထလားဒီဗီဗစ်နယ်ကြီးမြန်မာရိုးရာနယ်ဒီဗီဗစ်ကိုမြန်မာရိုးရာနယ်ပတ်သက်တဲ့ဇီဒီရောပထိုးရောကျွန်တော်တို့ဓမာယုံတို့အဲ့လိုမျိုးလေးဆွဲချင်တယ်လို့ရှိရင်ကြောက်တဲ့ချက်ပြောနော်ကျွန်တော်အားနဲ့ပတ်သက်ပြီးတော့တိတဲ့တင်လေးတခုထပ်လုပ်ပေးမယ်ဒီမှာလောက်ရင်ကျွန်တော်ကြာမှာဆိုလို့အက်ပလီကေးရှင်းလေးပေါ့မြန်မာရိုးရာနယ်ပတ်သက်တဲ့အက်ရီဟာလေးတက်ချင်တဲ့လူတွေကျွန်တော်တတ်သက်ဆင်းထပ်ပေးနော်အဲ့တော့ကျွန်တော်က AutoCAD ရပြီဆိုရင် AutoCAD file နဲ့မှာ AutoCAD က AutoCAD က rebase rebis online class donation class theme rebis donation class theme toone no detail 403 okay အခုကျွန်တော်ဆယ်မဟားလေးဖန်လိုက်ပေါ့ဖန်လိုက်ကတမျိုးတစားတယ် F1 F2 F3 F4 F5 ဟုတ်ပြီနော်အားရလေးအခုတော့တကယ်တော့ဒီဖန်လိုက်တွေအခုတော့တမျိုးတည်းပဲအမျိုးအစားတမျိုးတည်းပဲကျွန်တော် update လုပ်သွားတာပါ ကြမဲ့ဆိုရင်ကျွန်တော်ဆွဲတာအ1တစ်ခုတည်းဆွဲခဲ့ပြီမယ်လေအ1တစ်ခုတည်းဆွဲတာပဲဒါပေမဲ့ကျွန်တော်ဒီ project ထဲမှာထည့်သုံးတဲ့ခါကြာ A2 A3 F4 F5 ဆိုပြီးတော့လေးမျိုးထည့်သုံးခဲ့တာဒါပေမဲ့ကျွန်တော်ဒီ fan leg ကိုဆွဲခံမှာတစ်ခုပဲဆွဲတယ်ကျွန်တော် project တစ်ခုကိုကျွန်တော်ကြောက်ထဲနဲ့အပြင်အမြန်ဆွဲရခါကြာကြာလीအဲ project တစ်ခုတည်းကိုကျွန်တော်အပြင်အမြန်ဆွဲရခါကြာတော့ကျွန်တော်ဘလို့လောက်လဲဆိုတော့လीဒီ project တော်တော်များမြောက်ကိုကျွန်တော်အများဆုံးဘဲမဟုတ်ဆိုလို့ရှိရင်ကျွန်တော်အတက်နိုင်စံများအ ਨੇ စုံ ဘယ်မှာအရေးအတွက်အများကြီးများသွားမယ်ပုံစံမတွေ့မတွေ့မှာဒါမှမဟုတ်တက်ကတော့2မျိုးတည်းပဲဖန်လိုက်ဆိုလည်းဖန်လိုက်ကအတော်များတစ်မျိုးလေးကိုအဓိကထားသုံးတယ်အခု D1 F2 R3 F4 F5 G ဖန်လိုက်2မျိုးတည်းသို့တော်စိုက်မတူတက္ကသိုလ်တွေကြောင့်တက္ကသိုလ်ကိုအတက်နိုင်ဆုံးတူအောင်ထားစရတယ် D1 D2 ကျွန်တော်တကယ်ဆွဲရတာကြရင်တက္ကသိုလ်2မျိုးတည်းပဲအဲ့2မျိုးတည်းကိုပဲကျွန်တော်အကြီးကြီး夸သွားတယ်ဟုတ်ပြီနော်အဲ့တော့အတက်နိုင်ဆုံးကျွန်တော်တူမဲ့ဟာကြီးဦးစားပေးဆွဲလိုက်တယ်ပုံစံရအရင်မြန်သွားကျွန်တော်နှိမ့်မှုဆိုကျွန်တော်တို့လည်းအဲ့ဒီကျွန်တော်တို့လည်းဒီကျွန်တော်တို့လည်းဒီဇိုင်းထွက်တယ်ပလန်ပလန်ချတယ်ဒီဇိုင်းထွက်တယ် AC ကမြက်လက်စားဒီဇိုင်း ဥပမာဆိုတော့ကျွန်တော်ငုံနာပြရမယ်လीကျွန်တော်တော်တဲ့ဒီဇိုင်းဆွဲတဲ့ခါကျတော့တခြားဟာတွေကျတော့မပြေဘူးနောက်ဆုံးဒီသေးရစကိုတော်တဲ့កែရတဲ့ခါကျတော့အတတ်နိုင်ဆုံးမြအောင်ဆွဲရတယ်အဲ့တော့တော်တဲ့ဆွဲမဲ့လူတွေဒီအများဆုံးဆွဲအတူမဲ့ဟာတွေအဓိကအတူမဲ့ဟာတွေကိုအဓိကထားပြီးဆွဲဘင်းဘောက်ဆိုရင်အမျိုးအစားဘယ်လောက်ပဲများများတမျိုးដែរတမျိုးដែរဖြစ်နေရမယ်ကျွန်တော်ဆိုရင်ဖန်လိုက်ဒီအရမ်းအများကြီးရှိတယ်5မျိုးနေ6မျိုးတော့ရှိတယ်ဒါပေမဲ့ကျွန်တော်တကယ်ဆွဲရတမျိုးដែរပဲဘင်းဘောက်က2မျိုးရှိတယ်ကျွန်တော်တကယ်ဆွဲရတမျိုးដែរပဲအဲ့လိုတွေပဲកွာသွားတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်က บ่รู้မျိုးเลยสุดတော့ขนาดนี้จนตะคาะได้ทุกปากจินลูกเออแล้วขนาดนี้เออဒီမှာเอ๊ะမဟုတ်ဖိเอาจ๋าပါလေဥမာอือมาอ่ะဒီလိုမျိုးนี่ပါหอบีเนาะดีไซน์ဆိုတာตะหยอดเส้นตะคายเนี่ยเปิดดําหมดだそのยังจเนาะเอจไซน์ไปอย่างดีเลย ကျွန်တော်တို့ကတော့စပြီးတော့ပလန်တေတဲ့ခါကျကျွန်တော်ကဘာပြရလဲဆိုပလန်ပြရတယ်ပလန်ပြရတယ်ပလန်ပြရလို့ရှိရင်ကျွန်တော်ကပလန်ဒီတေပေးရတယ်ဒါဆိုပလန်ပေါ့သူလည်းကျွန်တော်လည်းပလန်ဆாနေတယ်ပလန်ကြီးလိုပလန်ကြိုက်သွားပြီဆိုရင်ကျွန်တော်ကဘာလုပ်ပြရတော့ရှင်းမိနစ်စာဒီဇိုင်းဟောပြီနော်ရှင်းရှင်းမိနစ်စာဒီဇိုင်းတော့အထားတေပေးရတယ်ရှင်းမိနစ်စာဇိုင်းကိုတေလို့ရှင်းမိနစ်စာဇိုင်းတော့သူကမကြိုက်သေးဘူးဆိုရင်သူကြိုက်တဲ့ animation လေးပဲတေပေးရတယ်ဒါဆို lumino ပေါ့ lumino မှာဒီတေပေးသွားတယ်အဲ့တော့ရှင်းမိနစ်စာရှင်းမိနစ်စာဒီဇိုင်းကိုကျွန်တော်ဒီလိုတေပေးတာဒီလိုပုံစံလေးနဲ့တေလာတယ်ဒီလိုပုံစံမျိုးရောက်သွားတယ် ဟုတ်ပြီနော်နောက်ဒါ reference design လေးပြီးမှဒီဒီပုံစံမျိုးဖြစ်လာတယ်အဲ့ရနည်းတစိကျွန်တော်ဒီလိုဖြစ်လာအဲ့နိပြီးရရှင်းမြန်တာ design ကိုကျွန်တော်အစစ်စစ်ပြောင်းလိုက်လာရင်နောက်ဆုံးဒီလို design မှာဒီဖြစ်သွားတယ်ဒီ design လေးကိုသွားမျက်နှာစာ design လေးသဘောကြာလာတယ်ပေါ့ဟုတ်ပြီနော်အဲ့တော့အဲ့လိုသဘောကြာပြီးတကြကြဘာဖြစ်သွားလဲဆိုညာဘက်ညာဘက်ဒီ design အဲ့တော့ညာဘက်ချမ်း design လေးပေါ့ဒီညာဘက်ချမ်း design လေးအဲ့တော့ရှင်းမြန်တာ design တစ်ခုပြီးသွားရင်ညာဘက် design ပါတယ်အဲ့တော့ကျွန်တော်အဓိကပြောချင်တာက ကျွန်တော်3ရီဆွဲတဲ့ခါမှာလေနောက်ပိုင်းကျွန်တော် project ဒီတင်တဲ့ခါမှာဘာလို့ ਆ လဲဆိုတော့ plan အရင်ဆုံး plan ချတယ် plan ကိုအသေးအရချတယ် plan ချယူအောင်ဆေး minutes စား design ကိုဆန်းသပြရတယ်ရှင်း design ဆန်းသပြရင်ဘညာ design ကိုဆန်းသပြရတယ်အဲ့ဒါကြီးအဲ့ဒီ၄ရက်အားလုံးပြီးလို့အင်တိန်လုံးကိုတော့လှက်ကြည့်လို့အားလုံး complete တော့ကြပြီဆိုတော့ကျွန်တော်က detail byte <AM> ကိုထုတ်ပြရတာအဲ့တော့ကျွန်တော်အဲ့လို detail byte ထုတ်တဲ့ခါကျရင်အချင်းအသိမရတော့ဘူးမြတ်တဲ့ခါကျရင် brain mock တွေမှန်မြောက်တက်နေတက်တူအောင်ဆွဲဒဂိုက်မှန်မြောက်တက်နေတက်တူအောင်ဆွဲအမျိုးအစားတွေအများကြီးကွဲကွဲသွားလိမ့်မယ်ကြမ်းပေကျွန်တော်ဆွဲတဲ့ခါကြာတစ်ခုလည်းဆွဲခဲ့တာအဲ့လိုမျိုးဖြစ်အောင်ဆွဲတယ် အဲ့ဒါနဲ့ဆုံးတင်အောင်ဆွဲလိုက်အခုကျွန်တော်တို့ဗားဆွဲပြရအောင်ဆိုဖန်လိုက်ဖန်လိုက်က2ပေပတ်လေနှပ်ပေ2ပေပတ်လေနှပ်ပေ6နှပ်ပေ5 ਨੇ နှပ်ပေပတ်လေ2ပေခွဲ6ပေနဲ့5မျိုးရှိတယ်ဒါပေမဲ့ကျွန်တော်ဆွဲရင်ဒီမျိုးပဲဆွဲမှာဒီမှာဖန်လိုက်မှာကျွန်တော်ဆွဲရတာလေးကအရင်အချင်းဖြစ်သွားတယ်ဒီ project တစ်ခုတည်းကိုကျွန်တော်အတုံးလေးရတဲ့နဲ့အပီးဆွဲလိုက်တဲ့အခါကျတော့ဒီမှာမှားနေတဲ့ခုရှိတယ်ဘာမှမှားသွားလဲဆိုဒီဖန်လိုက်မှာကျွန်တော်ကြီးပေါမပေါဘူးဒီဖန်လိုက်မှာကျွန်တော်ကြီးပေါဘောင်းကနှစ်ခုပြစ်နေတယ်ဘောင်းတစ်ခုဆိုလို့ရှိရင်သူ့ဖန်လိုက်ကအရှင်ဖြစ်သွားပြီးဖွင့်လို့ပြည့်လို့ရရဆိုတဲ့သဘောတရားဖြစ်သွားတယ် ဟုတ်ပြီနော်ဒါတော့အဲ့လိုမျိုးသွားတာအဲ့တော့ကျွန်တော်ဒီဖန်လိုက်ကတော့မှတ်တယ်ဒါကဲလာအပေါ်ဖွင့်ပါအဲ့ကဲလာကိုပဲကျွန်တော်ဒီဘက်ကအပ္ပိပြောင်းလိုက်တဲ့အချိန်မှာဒီကောင်းကြီးကဘောင်းအောင်နှစ်ထပ်ဖြစ်သွားတယ်အဲ့ရအဆင်မပြေဘူးသာနော်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်လဲဒီမှာနည်းနည်းလေးပြင်လိုက်မယ်ဒါဟုတ်ကျွန်တော်ဖန်လိုက်ကိုအတေထပြင် fix တာမယ်အဲ့တော့နံပါတ်1ကျွန်တော်ဒီကိုဒီလိုယူလိုက်တယ်နံပါတ်1ကျွန်တော်ဒီလိုယူလိုက်တယ်ဖန်လိုက်ဆက်ဖို့တဲ့ aluminum frame ပေါ့နော်ယူလိုက်တယ်ယူတဲ့အခါမှာဒါအပေါ် view ဟုတ်ပြီနော်အပေါ် view ဆိုတော့ကျွန်တော်ဘယ်လိုသရမယ် HD ရောက်အောင်သရ ဒီကနေပြီးတော့ဒီ hidden link ကိုဖွင့်လိုက်အကုန်ပိတ်သွားပြီဒါဆိုရင် exterior view တစ်ခါကျရင် exterior view ကဒီလိုပျောက်နေပျောက်နေရင်ဆက် गए E ရယ်ဆက် E ပေါ့အားလေးကျွန်တော်ယူလို့ရတယ်အဲ့တော့ပြီးသွားတဲ့အခါမှာတဲ့ကျွန်တော်က table ဘက်လေလိုချင်တာရတယ်ဗျာဒီမှာလိဒီမှာ family type ဆိုတာရှိတယ်အဲ့ဒီ family type ထဲမှာကျွန်တော်က high neck waist ကိုတပီတပီ apply okay ပေါ့ဒါဆိုရင်ဒီမှာရှိတဲ့ table ဘက်လေတွင်းလေးရပြီ so easy အဲ့တော့ကျွန်တော်ကနောက်ကျင် create ကိုသွားမယ် ခွေကိုတွ ाम ဲ။တွိုင် A solution ပေါ့။ဒီနားလေးမှာလေ။ A solution ဆိုတာဟာ၄ရှိတယ်။ A solution ကိုကျွန်တော်ယူလိုက်မယ်။ယူလိုက်ပြီးတော့ A solution ကိုယူပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ rectangle လေးကိုယူမယ်။ယူပြီးတော့ဒီဘက်တောက်မှာ click ။ဒီဘက်တောက်မှာ click ။ပြီးရင်ကျွန်တော် offset နဲ့ဘလောက်ရင်မလဲဆိုတော့ဒီတော့နှစ်လက်မှာဒါမှမဟုတ်တက်လက်မှာပဲယူမယ်။ယူမယ်။ဒါမှမဟုတ်နှစ်လက်မှာယူမယ်။စက်တူလေးလေး0 max 2ကျွန်တော်နှစ်လက်မှာလောက်သုံးလိုက်မယ်နော်။ဘာကြောင့်နှစ်လက်မှာလောက်သုံးလဲဆိုတော့ကျွန်တော်ဒီမှာလေး ဒီဆက်က he ိုကျွန်တော်ဒီဘက်ကိုကြည့်ကြပါမှာတိရဟာကိုကျွန်တော်တက်လမလို့သွင်းအစင်ရမယ် F2 R3 F4 F5 ကြတော့တက်လမနဲ့အစင်ပြတော့အဲ့တော့ကျွန်တော်ကအချိန်လေးကိုအချိန်ကိုနည်းနည်းလေးကျွန်တော်ခိုးလိုက်မယ်တက်လမဆိုရင်ကျွန်တော် F2 R3 F4 F5 ကိုနှစ်လမပြန်ပြီးတော့ပါရာမီတာလေးထည့်ပေးရအောင်မယ်အခုဒီအခုလက်ရှိအချိန်မှာကျွန်တော်ကပါရာမီတာလေးမတင်ရသေးဘူးသူနဲ့ပတ်သက်တဲ့ဒိုဝင်းနုနဲ့ပတ်သက်တဲ့ advance ကိုကျွန်တော်မတင်ရသေးတဲ့အချိန်လေးဖြစ်တယ်အဲ့တော့အလွယ်ဆုံးဖြစ်အောင်နှစ်လမထားမယ်နှစ်လမဆိုကြည့်လို့တလူရသွားပြီဘလောက်ပဲကြည်ကြီးနှစ်လမ site လင်းလေးဆက်ကိုသုံးလို့ရတယ် ဟုတ <im itation> ်ပြီနော်အောက်စိတ်လဲ့မယ်ယူပြီးတော့ကျွန်တော်ဒီကောင်ဘလောက်ဓားမလဲဆိုတော့နှစ်လက်မှကော့ဒ်ဒီဂွင်းလေးကိုကျွန်တော်ဗာနဲ့ပတ်မြပြက်ပြက်မလဲဆိုတော့ဒါလေး ਨੇ ဒါလေး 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 ਨੇ ရပြီရပြီဆိုရင်ကျွန်တော်ဗာလုံမလဲအမှတ်ကလေးချိန်လိုက်ဟုတ်ပြီအမှတ်ကလေးချိန်ပြီးရအောင်ကျွန်တော်ဒါလေးကိုကျွန်တော်အလူမီနီယံနဲ့လုံပါဆိုတော့ဒီမှာဘိုင်းကတဂိုရီဆိုတာရှိတယ်အလိုမဲ့ဒီစီနားမလိုက်တာရှိလားနားလဲရေနော်ကျွန်တော်ဆက်သွတ်လိုက်မယ် အော်ပြီနားမလည်ဘူးဆိုလို့ရှိလို့ရှိရင်ကျွန်တော် recording တစ်ခုဆက်ပြီးတော့ဒီ recording ထပ်တင်ပေးမယ်အဲ့တော့ဒီ rectangle လေးဆွဲပြီးတော့ဆိုရင်သူ့ကိုကျွန်တော် material မျိုးပေးเสียလို့လာပြီးအဲ့တော့ဒီဘိုင်း material မှာကျွန်တော်တို့ဘိုင်း category ဆိုတာရှိတယ်ဘိုင်း category ဆိုတဲ့အပေါ် click ချက်ချက်မှာ click ချက်ချက်ပြီးသွားရင်အဲ့ဘိုင်း category ကိုကျွန်တော်ဘာသုံးလဲဆိုတာမျိုးเสียရှိတယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီပချက်မှာ button လေးတစ်ခုရှိတယ်အဲ့ button click ခဏလေးစောင့်လိုက် အဲဒီမှာကျွန်တော် material library တက်နေတဲ့လူတွေကျွန်တော်တစ်ချက်ဆင်းပေးအောင်နော်ညကျရင်အဲ့ဒီ material library အကုန်လုံးကျွန်တော် update တင်ပေးသွားမှာမလို့ဒီ material တောင်းလို့မျှရတဲ့လူတွေအကုန်လုံးကျွန်တော်ဆင်းချင်းချက်တော့ပေးနံပါတ်လေးအရင်ပေးညကျရင်ဒီညလေးကဒီညကျွန်တော်အချိန်နည်းရတယ်အရင်ညဒီကကျွန်တော် project တွေတက်တဲ့ဆွဲနေရလို့ဒီညအချိန်နည်းရတယ်ဆိုတော့ကျွန်တော် material library နဲ့ပတ်သက်တာလေး update လုပ်ပေးသွားမှာအဲ့တော့ဒီကနေကျွန်တော်ကနေယူလိုက်ပြီဆိုရင် material browser opening ဆိုပြီးကြလာတယ်အဲ့ဒီမှာကျွန်တော်ဘာလုပ်မလဲဒီအောက်မှာအလုံးရင်းရှိတယ်နှိပ်လိုက်မယ်နှိပ်လိုက်ရင်နှစ်ခုကြာတယ် create new material duplicate selected material ကျွန်တော်တို့อ่ะ create new material อัดขอไลน์อ่ะเราบาจ่าล่ะเลย default new material ไอ้ default new material พอ right click rename ชื่อโน่นำไปอ่ะ steel sorry aluminum aluminum e aluminum aluminum เอาอลูมิเนียมเนี่ยปัดแต่ property ดิ ro, ai, ati, identify graphic influence มาโน่ลงอ่ะไม่สิอะอลูมิเนียมเนี่ยปัดแต่ material ကိုเราตัวเนี่ยปัดแต่ဒီ property ตัวตั้วหลูจริงเนี่ยบรูละออกมั้ย aluminum နဲ့ပတ်သက် property ကိုဒီမှာ aluminum မှာလာထည့်နေတယ်ဆိုတော့ဒီအောက်မှာပါရှိတယ်ဆိုတော့ project open close asset browser လို့တွေ့ရလိမ့်မယ်အဲဒီ open close asset browser ကိုနှိပ်လိုက်နှိပ်လိုက်ပြီဆိုရင်နောက်ထပ် asset browser လေးတစ်ခုထပ်ကြလာရပြီအဲ့တော့ကျွန်တော်ဒီချက်မှာ aluminum ဆိုတဲ့ material လေး ቆ ထားတယ်ဒီ asset browser လေးတစ်ခုကြလာတယ်အဲ့တော့ဒီချက်မှာကျွန်တော် system မှာရှာမှာလေ aluminum နဲ့ပတ်သက်တဲ့ property ကိုရှာမှာပေါ့ aluminum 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 နဲ့မှာ blend မျိုးရှိလဲ setting ရှိတယ်ကျွန်တော် red ဆိုတာရှိတယ် bronze ဆိုတာရှိတယ် blue polish tech ကျွန်တော်သုံးမဲ့ aluminum သည်ကျွန်တော်ကဒီနေ့ polish ထောက်ထားရဲ့ပြောင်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  aluminum ကိုသုံးပါလာ setting သိမ့်မဲ့ပြောင်တဲ့ aluminum ကိုသုံးပါလာကျွန်တော်ဒီကျွန်တော်တို့ဒီ setting ဆိုတော့မပြောင်တော့ပြောင် aluminum သိပ်ပြီးတော့အနက်ကပ်ကြည့်လိုက်ရင်မပြောင်တဲ့ aluminum ပဲသုံးနေနေဆိုတော့ဒီ setting ကို double click ဒါဆိုရင်ဒီကောင်ကို double click နှိပ်လိုက်ပြီဆိုရင်ကျွန်တော်ရွေးထားတဲ့ aluminum အား automatic ဒီ setting နဲ့ဝင်သွားတယ် ဒီလူမျိုးမာတေးရယ်ကိုကျွန်တော်ရွေးထားတယ်ဒီမှာအလူမီနီယံရှားတယ်ရှားလို့တူရင်ကျွန်တော်ချက်ရတဲ့လူမီနီယံကိုဒဘယ်ကလစ်နှက်ခါနှိမ့်တယ်အဲ့တော့ဒီအလူမီနီယံရဲ့ပတ်သက်ဒီပရပါတီတွေပြောင်းထွားတယ်ဒါဆိုရင်ဒါလေးကိုပြိပ်ပြီးတော့ apply okay နေဒါဆိုဒါလေးကဖြစ်သွားလေအလူမီနီယံမာတေးရယ်လေးတကူဖြစ်သွားတယ်အဲ့တော့ကျွန်တော်ကသူ့ဘာလုပ်မလဲဆိုတော့အပေါ်နေသွားကြည့်မယ်ဆိုတော့ reference level ကိုသွားကြည့်မယ်ဟာအဲ့တော့ဒီဘက်ချင်းက exterior ရယ်ဒီဘက်ချင်းက interior အပြင်နေအညီကပ်မလားအထဲနေကပ်မလားအလယ်မှာထားမလားကျွန်တော်မှာစဉ်းစားရစရာတွေအများကြီးဖြစ်လာတယ် အဲ့တော့ကျွန်တော်ကဘာလို့ကမလဲဆိုတော့ဒီမဒါလေးကိုဆက်လက်ပေးဆက်လက်ပေးပြီးတော့ဒီပောင်းလေးကိုပါလောက်မလဲအပြင်နဲ့ကန်လိုက်လော့ချโอเคဒါဆိုရင်ဒါဆိုတော့စဉ်းစားကြည့်ဒီဘက်အပြင်နှက်ခန့်စီကျွန်တော်ဘလော့ဖြစ်နေလေတပီအောက်ကနှက်ခန့်အဒီဒီကက်ကြည့်လိုက်ကလစ်တုံးလက်မှာအောက်ကနှက်ခန့်အောက်ကနှက်ခန့်အပေါက်အောက်ကအပေါက်အလျား0အပေါ်က-အဲ့တော့ကျွန်တော်ဖြတ်ပြမယ်ခဏလေးကျွန်တော်ဖြတ်ပြမယ်စဉ်းစားအောင်ကျွန်တော်တကြစီးအပေါ်နှက်ခန့်စီကျွန်တော် ဒီမှာအနေ exclusion star နဲ့ခေါ်တယ် star အောက်ကိုတင်လိုက်မယ် exclusion star ပြောင်းသွားတယ်ဟိုအပေါ်ဝေးယူတင်လိုက် exclusion star တဘေး၅လက်မအဲ့တဘေး၅လက်မကိုဒီအပေါ်နှခတ်နဲ့အညီတားလိုက်မယ်လော့ချလိုက် block ပြည်လေ -3 ဒါဆိုရင်ဒီအပေါ်လိုင်းဒီ block လဲ -3 အဆအမယ်ဒါဆိုရင်ဒီအလေးလိုင်းဒီအလေးရလိုင်းလေးဒီ0 level မှာရှိမယ်အလေးရလိုင်းလေးဒီ0 level မှာရှိမြို့ကြည့်အောက်နှခတ်ကိုကြည့်ပြီးတော့အလယ်တော့တောက်ကတ်လိုက်အဲ့တော့ block မှာရှိတယ်0 level မှာဆုံးတယ်မျက်စုံနော်0 level အဲ့ဒါလေးအောက်လေးကိုလည်းပြန်ဆွဲကြ6လက်မ ဒါပြလို့ချင်းဒီအလယ်နက်ခန့်ညီဘလောက်ရှိတယ်0 level မှာရှိတယ်အဲ့ဒီကောင်လေးအောက်ချလိုက်တိကျနားလေနော်အောက်ကဘလောက်မှာရှိတယ်3လက်မမှာရှိတယ်အပေါ်တက်မယ်ဆိုရင်ဒီအပေါ်အောက်ကိုချမယ်ဆိုတော့3လက်မအောက်ကိုတွားမယ်ဆိုတော့အပေါက်အပေါ်တွားမယ်ဆိုရင်အနှုတ်အဲ့ဒီနားလေနော်အောက်ကိုတွားမယ်ဆိုရင်ဒီကောင်လေးရအောက်ကိုတွားမယ်ဆိုရင်အပေါက်ဟုတ်ပြီနော်အပေါ်တွားမယ်ဆိုရင်အနှုတ်အလယ်ဒီလဲမှထားမယ်ဆိုတော့0ကျွန်တော်အလူမီနီယံဖင်ကို၄လက်မလိုခြင်းဒါအပေါ်မှာကျွန်တော်၄လက်မလိုခြင်းနာအပေါ်မှာကျွန်တော် -3 ရာစပြီအဲ့တော့အောက်မှာကြတော့ဘလောက်ထားပြရမှာလေ နာလေးကျွန်တော်ပြမယ်အားလုံးဒီဒီနားလေเนาะဒီနားလေးမှာနည်းနည်းရှင့်နည်းနည်းရှုံတာအဲ့တော့ဒီမှာကြည့်အောင်သူရဲ့နေရာလေးကဒီဘောနှခန့်လေးပေါ့ဒီဘောနှခန့်ကဘယ်လောက်လဲဆိုတော့ဒီဘောနှခန့် น่ะละมะ sorry ตုံးละมะดีบอณะคันนี่ดิเราฉะไหลเปมูดีบอณะคันเอาท้งกันไหลอ่อบอณะคันอ่ะตုံးละมะอะเราดูပြောจินเนี่ยดิบอณะคันอ่ะตုံးละมะရှိတယ်ဒီလေးณะคันอ่ะ0มาစာเอาณะคันอ่ะ -3 အဲ့တော့ကျွန်တော်อ่ะဒီบอณะคันမှာ aluminum foil ၄လျှင်မလိုချင်တယ်ဟုတ်ပြီเนาะ aluminum foil ၄လျှင်မဆိုတော့အဆုံးကဘလောက်စုံမလဲဒီဘော်မှာ -0 မှာကျွန်တော်อ่ะตုံးละมะရှိတယ်ဆိုကြပါစို့ตုံးละมะအဲ့တော့ကျွန်တော်อ่ะ0อ่ะစမယ်ဆိုရင် aluminum foil က3မှာပဲရှိမှာ အဲ့တော့ -1 ကဆာမယ်ဆိုရင် aluminum frame ကဘလောက်မှရှိမလဲ?၄လက်မဒုဖြစ်သားမလား? aluminum frame ကိုကျွန်တော်ဘလောက်လို့ယူနေတာလဲ?၄လက်မဒု။အဲ့တော့ကျွန်တော်ဘလောက်ကဆာမလဲ? -1 ကဆာမယ်။အဲ့တော့ဒီမှာကျွန်တော် parameter ပြင်မယ်။စုံတဲ့ခါကြမှာစုံမယ်။ကျွန်တော် aluminum 1ကိုစုံရင် -3 မှာ sorry -1 မှာဆာမယ်။စုံတဲ့ခါကြမှာစုံမယ်။၃လက်မမှာစုံမယ်။3 inch မှာစုံမယ်။ apply ပေါ့။ဒါဆိုရင်အောက်ကကတ်သွားတာ။ဟုတ်ပြီနော်။ဒါဆိုရင်ကျွန်တော် india ကတ်သွား။ကျွန်တော်ယူနေတာ asia ဆိုတော့ဘလောက်ဆာဘလောက်မှဆာမလဲဆိုတော့ -3 မှာစုံပါစိုက်ဘလောက်ကစာမလဲ1ဆာโอเคအဲ့တော့ဒီအောက်ကဒီလိုင်းလေးဒီလိုင်းလေးဒီဘလောက်မှာရှိလဲတလက်မလိုင်း sorry အပေါ်မှာဘလောက်သွားလဲ -3 ဒီဘော်လိုင်းလေးဒီကျွန်တော်ဘလောက်ဘလောက်လဲ -3 in ဒီအောက်လည်းတလက်မကျွန်တော်ပြတ်တာမှားလို့ sorry เนาะအောက်ကိုသွားမှာဆိုရင်အပောင်းဟုတ်ပြီเนาะဒီမှာဆိုရင်0ဒီကောင်ဒီတောက်တလက်မအောက်ကမှာကျွန်တော်စိုက်နေဆိုတော့ဒီရဲ့အစမှာဘလောက်ထားမလဲ1 in ဒါဆိုရင် အပေါ်မှာအပေါ်မှာဘလောက်ဆုံးတာလေ -3 လဲမှာဆုံးတာလေအောက်မှာ1စာတယ်စုစုပေါင်းတို့ရဒုစီ၄လဲမှာရှိတယ်ဟုတ်ပြီနော်ဒီမှာကျွန်တော်ပါရာမီတာလေးတစ်ခုကိုကျွန်တော်နည်းနည်းထပ်တင်လိုက်မယ်ရေးကြည့်တဲ့အချက်လေးပေါ့တေချာကိူ့စိုက်နော် very important ဒီနားလေးကကျွန်တော်မတင်ရသေးတဲ့အပိုင်းလေးပါ base important ဟုတ်ပြီနော်အားလေးတခုတော့နည်းနည်းလမ်းမှတ်လိုက်ကျွန်တော်နည်းနည်းပြောပြလုပ်ရအောင် base important please please ဒါလေးတခုတော့နည်းနည်းကိူ့စိုက်မှတ်နော်အဲ့တော့ဒီမှာရှိတဲ့ frame လေးကိုကျွန်တော် select space ပြီးတော့ဒီပေါ်ယူပြီးတော့ဒီဘက်ကိုကောက်လိုက် ပြန်လော့ချတယ်ဒီកောင်យឺពីတော့ဒီបែកកាត់လိုက်တယ်ពីរវិញបើលုံးមិនលេលော့ចាတယ်ဒီបែកយឺពីတော့ဒီបែកកាត់လိုက်တယ်ពីរវិញលော့ចាတယ်នំតិពីរវិញကျွန်တော်ព្យាយាមဒီមកលីဒီមកကျွန်တော်ព្យាយាមពីក៏បើលេសទៅទីファン লাই دي ဒီកောင်នេះជារទៅយើងណិលមកពេលធុមទៅលុតពីប៉ិតែមើលពីកောင်ជារណិពីឈិពីជារជីដាក់មកតូចជារលូមីណេហ្វេវិញយើងលេណិលម៉ាណិលុវិញលេណិលណិលុម៉្លាឆាទុនណិលុម៉្លាអរទៅយើងលូមីណេហ្វេវិញយើងល ပြောင်းကြည့်နေပါရာမီအချင်းပေါ့ကျွန်တော်၄နိနေပြောင်းလုံလုံပဲတက်လို့နေတက်နမပဲလုံလုံပဲတက်နမလည်းလုံလုံပဲအဲ့တော့ Lumina ဖင်ကိုတက်နေသမျှအနေအထူပေါ့ကိုကြက်တော့လုတ်ချနေအားလေးတစ်ခုတော့ကျွန်တော်ထပ်သိလိုက်မယ်နော် update ဖြစ်သွားအောင်အဲ့တော့ဒီဒီကောင်လေးပေါ့အားလေးကျွန်တော်ယူမယ်ယူပြီးတော့ဒီဘက် down ဒီဘက် down ပြင်မာ click ချက်နေသူ့တူကဘာလို့ဖြစ်သွားလဲလေးလက်မဖြစ်သွားတယ်နော်နောက်ကျင်ပြင်ပြမယ်ဘာလို့ရှုပ်သွားမှာသလို့ဒါလေးကအစ်စ်မှမလို့နော်အဲ့တော့ဒီကောင်လေးကို click ချက်နေပြီးတော့ဒီဘက်ဘောင်းဒီဘက်ဘောင်းပြင်မာတစ်ချက်နေ လေးလက်မရသွားပြီเนาะအဲ့လေးလက်မကိုကျွန်တော် select အဲ့တော့နံပါတ်1ကဒီကောင်လေးကိုယူမယ်အပေါ်ဘောင်အောက်ဘောင်ယူပြီးတော့ဒီမှာလေးလက်မချမယ်နံပါတ်2အဲ့လေးလက်မကို select ပေး very very important please ရေးကြည့်ရနော်အားလုံးတကြကျူစာကြီးလေးလက်မကို select ပေးပြင်လေးလက်မမှာနန်းဆိုတာရှိတယ်နန်းပိနာလေးမှာဒီမှာ create parameter ဆိုတာရှိတယ်ဒီမှာမရှိရင်ဒီအောက်ကိုနှိမ့်လိုက်အောက်မှာ create parameter ဆိုရင်2000 system 2016မှာဆိုရင်ဒီကောင်မှာပေါ်တယ်2010ခုကြတော့ညာဘက်ချမ်းမှာပေါ်တယ် create parameter အဲ့တော့ပါရ uh, ာမ <ance> ီတာဆ <ch> ိုရတ <ch> ဲ <Oliver> ့ဒီပြေကဂိန်းရှင်အခုချိန်မှာကျွန်တော်၄လမှတ်လိုက်မယ်နောက်ထင်ကြတော့ကျွန်တော်၈လမှတ်ထာချင်တယ်ရတယ်နောက်ထင်ကြတော့နောက်တစ်ချိန်မှာ၈လမှတ်ထာချင်တယ်ရတယ်အဲ့တော့ကျွန်တော်ထာချင်တဲ့အတိုင်းပဲအချိန်မေးပြောင်းလိုက်ရတော့ရရသွားတော့ကနန်းကနန်းတွေကိုကျွန်တော်ပါရာမီတာလောက်ခေါ်တယ်ဂိန်းရှင်တံမိုးရိအဲ့တော့ဒီပြေကပါရာမီတာလို့ကျွန်တော်ကလစ်ချက်နေမယ်ဒီမှာနာမည်ပေးမယ်နာမည်ကရှင်းရှင်းလေးပဲပါလဲဆိုတော့နာမည်က wit နာမည်က ba dtp d8 test ဒါလေးပဲเนาะဒါမှမပြေတော့ okay 它是最嗨搞了說了。麗麗馬都嗨飛到了。結損呢, no change, 欸你拿來比啦。還是要也比。倒是唄。哎,然後把特圖倒是了,所以參數那一頭特圖倒是了。哎,然後我們底側就我們6號碼錄進呢。底這嘛,底側就我們 aku 嘛3呀,麗麗馬不錄進哦。6號碼錄進了, 6內呢我們 frame 虧進了,所以底側嘛,罷了,所以這缸裡 family tag 都拖了。儘管麗麗馬說的哈利要波了,底這嘛, 6 Anaconda 搞了。apply 嘛。 အ <oh, okay. um okay. ော်ဒီမှာ6လမှာ2ဖြစ်သွားတယ်။မကြိုက်ဘူးပြာကျွန်တော်ဒီကောင်အလူမီနမ်ဖိကိုနှက်လမှာပဲထာရည်နေဆိုရင်ဒီချက်မှာ2အနာကောက် understand ရေးကြည့်ရောဒီနာလေး2ဒါဆိုနှက်လမှာ2ဖြစ်သွားတယ်။လောဆယ်ကျွန်တော်ဘလော့နဲ့ထားမှာလေးလက်မနဲ့ထားမှာလေးနှစ် dummy fake okay လူမီနမ်ဖိရသွားပြီ။အဲ့ဒါဆိုရင်ကျွန်တော် AC အပြုတ်ပြန်သွားလက်။ဗားထက်ဖို့ကြံသေးလေ။မှန်ထက်ဖို့ကြံတယ်။ခရီးကိုသွားမယ်။ A suction သွားမယ်။ rectangle ကိုသွားမယ်။ဒီကနေပြီးတော့ clicker နေပြီဒီမှာ click လေးပဲ leader ကို lock so easy လောချပြီးကျွန်တော်봐လို့မလဲအမှတ်ကလေးချက်လိုက်ချက်ပြီးအောင်ရင်သူ့ဘိုင်းကတဂိုရီမှာတစ်ချက်နေဒီပဲပြမှာ material browser တော့တစ်ချက်နေသူ့อ่ะ봐လို့မမျိုးစာလဲ glass ဒီထဲမှာ glass ရှိပြီးသားပဲဟုတ်ပြီเนาะအဲ glass မှာအရောင်လေးဘာလဲသူပြထားရှိတယ်ဒီအရောင်ကြီးကိုကျွန်တော်မကြိုက်ဘူးဆိုရင်ချက်ရှားအောင်ပြောင်းလို့ရတယ်ပြောင်းမဲ့ထားလို့ရတယ်နောက် appearance ကိုသွားမယ် glass ဒီ appearance ချက်မှာ clear သုံးပါလားဟုတ်ပြီเนาะဒါမှမဟုတ်အရောင်နေပါတဲ့ gray တော့ blue တော့ blue green bronze custom အချက်ချက်ယူလို့ရတယ်ကျွန်တော် clear glass ပဲထားမှာ အဲ ism ism ့တေ time, day, so so ာ့ glass ကို clear glass တချို့အားကြာအနောက်ထိထားလေเนาะစက်တူထားလို့ရတယ်အနောက်တို့ရှာလို့ထားလို့ရတယ်။နိုင်စေကျွန်တော် clear ထားမှာโอเคဗော။ပြီးတော့ပြီဆိုရင်ကျွန်တော် elevation မှာဆက်ပြီးတော့ပြီဆိုရင် reference level လေးကိုတွားမယ်။အားလုံးနားလေเนาะရင်းရေးကြည်တယ် clip ။အဲ့တော့ဒီကောင်းလေးဒီဒီနှစ်ခုရဲ့အလယ်កောင်းတက်တက်မှာရှိမှာ။အားလုံးနားလေလာရေးကြည်ရေเนาะ။အားလုံးနားလေလာ connection ပြတ်သွားလာမသိဘူး။အဆင်ပြေရေเนาะ။အဲ့တော့ဒီကောင်းလေးဒီ ဒီနှစ်ခုကြားရဲ့ဒီဒီအလင်းအလင်းအလင်းလေးရဲ့အလယ်မှာရှိမှာဟုတ်ပြီเนาะဒီနှစ်ကောဒီဒီအလင်းလေးရဲ့အလယ်မှာရှိမှာရှိမှာဆိုတော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ဒီကောင်လေးကိုဆက်လက်ပေးအပေါ်တက်ကပ်လိုက်အားလုံးရဲ့နားလိုက်လာကျွန်တော်နည်းနည်းလေးရေးကြည့်လို့အရှင်းပြရေเนาะအဲ့တော့ဒီနှစ်ခုကြားရဲ့အလယ်မှာရှိမှာအဲ့တော့ကျွန်တော်တွေ့ကြည့်ဒီနှစ်ခုကြားရဲ့အလယ်កောင်တွေ့တယ်မှာထားခြင်းနဲ့အပီပြီးတော့ဒီဘက်အလယ်လမ်းကိုကလစ်ညာဘက်ချောင်းကိုထပ်ဆွဲလဲကလစ်ညာဘက် ဟုတ်ပြီနော်ဒီလိုင်းလေးတိုင်းလိုင်းရပြီအလေးအမှတ်လေးတက်မှတ်ရပြီအဲ့တော့ကျွန်တော်တို့ကဒါမှန်မှန်က 10mm 10mm ဆိုတော့လက်10 sorry မှန်က 6mm 5mm တက်မှတ်ပဲရှိမှာအဲ့ကျွန်တော်အပေါက်ကိုအပေါက်အောင်တက်မှတ်ဆိုတော့0.25အပေါက်ကို0.125အပေါက်ကို0.125မှန်2ကတက်မှတ်ပဲရှိမှာအဲ့ဒီလိုင်းလေးကိုကျွန်တော်တွေ့နော်လိုင်းတစ်လိုင်းဆွဲတယ်အိုင်လိုင်းကိုကျွန်တော်ဘာနဲ့ဆွဲလဲဆိုတော့ကျွန်တော်ကဒီ create ရကနေပြီးတော့အဲဒီမှာ reference plane ဒီကောင်းနဲ့ဆွဲတယ်မှတ်ထားနော်ဒါတူရချက်အရေးကြီးတယ် create ရကနေပြီးတော့ reference plane လိုက်တယ်ယူပြီးတော့ ကျွန်တော်ဒီဘက်လိုင်းကနေပြီတော့ကျွန်တော်ဒီဘက်ကိုကြော်ဆွဲတယ်ဒါဆိုရင်ဒီလိုင်းဒီလိုင်းတွေတကူထွက်လာပြီเนาะဒါလေးတွေတကူထွက်လာပြီဟောပြီဒါမှန်ထည့်မှန်နေရာလေးပေါ့အဲ့ကောင်းလေးကိုဆလက်ပြီးတယ် copy ကူးတယ်အပေါ်ကျွန်တော်ဘယ်လောက်ရရမှာလဲဆိုတော့0.125 0ဆွေချက်ပုတ်0.125 copy ကူးတယ်တိုးတိုးလေးဒီနှစ်ချောင်းပြတ်လာတယ်ဒီကောင်းလေးကိုဆလက်ပြီးအောက်ကို copy ကူးမယ်0.0125 sorry 0 space 0 space 0.125အလားခေါရပါပြီဒါဆိုနှစ်ချောင်းရပါပြီဟုတ်ပြီနော်ဒါဆိုဒီမှာနှစ်ချောင်းရကျွန်တော်သိထည့်တယ်မြင်းချောင်းလေးနှစ်ချောင်းရပါပြီဒီမြင်းချောင်းလေးကိုဆွဲပြီဆိုရင်ဒီကျွန်တော်ဒီအုပ်ဉာဏ်ရည်တဲ့အပြုံကိုကြော်ဆွဲနော်ဆက်လက်ပေးရတာခက်မှာမလို့အဲ့တော့ကျွန်တော်ဒီမှန်လေးကိုဆက်လက်ပေးအပေါ်ဘောင်လေးကိုပါမှာထားမလဲအပေါ်မြင်းချောင်းလေးသုံးချောင်းမှာတွားတီလော့တခါရချခဲ့ဒီမှာလော့ချခဲ့အောက်ကမြင်းချောင်းလေးကိုဆက်လက်ပေးပြီးဆွဲလာခဲ့ဒီအပေါ်အောက်ကသုံးချောင်းမြင်းချောင်းရဲ့ဒီပြောက်ချောင်းလေး တကားရဲကျွန်တော်봐လို့မလဲလော်လေးကဒီဘက်ကို ያ ောင်းတယ်ဒီမှာလော့ရှိတယ်ဒီဘက်ကိုလော့ကိုဒီမှာလာချလော့ကဒီမှာမပေါ်ပဲနဲ့ဒီဘက်ချက်မှာပေါင်းလေးမယ်အဲ့တော့ဒီလော့သည်ဒီကောင်လေးရဲ့အလယ်ကောင်တက်တယ်မှာ ያ ောင်းရောက်လေးမယ်2 block ရှိမလဲ0.252မကျင်နဲ့ရင်တန်းကြည့်ဒီဟိုင်းတန်းကြည့်0.25တမတ်ဟုတ်ပြီနော်2ရတယ်အဲ့ဒါက2ရစင်ဓာပီးသွားရင်ဆိုကျွန်တော်ဒီထဲနည်းလေးရှင်းတက်လိုက်မယ်ဒီမှာမြင်းကြောင်းလေး၃ကြောင်းရှိရတွေ့လားဒီတိုင်းခေါ်လိုက်မယ်1 2 3ဒီမှာဆချက် အဲ့တော့ခဏလေးဒီလိုကြည့်ကြအောင်အခုရပုံပြရှင်းသွားအောင်ဒီနောက်ဆုံးမှာမြင်းကြောင်လေးသုံးကြောင်ရှိရမလားအဲ့ဒါ1 <laughs> 2 3သုံးကောင်နှိပ်လိုက်မြင်းကြောင်ကဒီမှာနှစ်ခုပ်ပေါ်လာပြီဒီမှာတစ်ချက်နေကျွန်တော်တို့ရှင်းထပ်ပြမယ်အစုံမြင်ကြောင်အလယ်မြင်ကြောင်အပေါ်မြင်ကြောင်နှိပ်ပြီးတော့အဲ့မြင်းကြောင်မျိုးအတူပြရင်အပြင်မှာနှိပ်လွတ်တဲ့နေရာမှာတစ်ချက်နေပြင်ရင်ကျွန်တော်မပါလို့မလဲဒီမြင်းကြောင်လေးကိုကျွန်တော်လော့ချအပ်ပြီနော်အင်ဒော့မချနေမှာလော့မချဘဲနဲ့ဒီဒီဘက်နောက်မှာ equal ဆိုတာလေးပေါ်လာ equal လေးကဒီဘက်ညာဘက်တော်ဆုံးမှာပေါ်လိမ့်မယ်အဲ့ကောင်လေးချလိုက် အဲ့တော့ဒီမှာဤဥဆိုရိုက်နေလीပဲเนาะအဲ့နံပါတ်8နာနံပါတ်8နော်နံပါတ်8ဆင့်ကိုကျွန်တော်သွာမှာနံပါတ်8ဆင့်ကိုကျွန်တော်သွာမှာနံပါတ်8ဆင့်သည်ဒီအပေါ်မြင်းခြောက်ဒီအပေါ်ဘောင်းလေးပေါ့ဒါနံပါတ်8ဆင့်ကဒီအပေါ်ဘောင်းလေးရယ်ဒီမြင်းခြောက်ရယ်အလဲလေးရယ်ဒီမြင်းခြောက်နေ့အလဲကိုထိခြားယူနော်အလဲလေးရယ်ဒီအောက်ကဒီမြင်းခြောက်လေးကလစ်အပေါ်မှာလွတ်နေလာမှာတစ်ချက်နေပြီးတော့တွေ့ရပါထားမလဲ equal မအောင်ထားရယ်ဆိုတာကျွန်တော်နောက်ပြီးတော့ရှင်းပြမှာဟုတ်ပြီနော်ဒီမှာတော့ဒီလိုပဲအသေးထားလိုက် အခုနေပြအောင်ကျွန်တော်မရက်ပြန် assignment ဖြေရမယ်ဒါလည်းမှတ်အာမှာဆိုတော့ရှုပ်သွားမယ်ကျွန်တော်ပြောတဲ့အတိုင်းအတိအကျလုပ်လိုက်ဟုတ်ပြီနော်အဲ့တော့ဒီမှာ equal ကို notchin ထထားပြမယ်ရှုပ်သွားမှာဆိုလို့နော်ကျွန်တော်ဘာမှကျွန်တော် front light ကိုအကျဉ်းလေးပဲသင်လဲမလို့ဒါမဲ့သင်မဲ့သင်တစ်ခါတော့ဒီလေးကြဆွဲတော့သင်သင်ရင်းလို့အဲ့မှာနောက်ပိုင်း front light တွေဆွဲရကြကျရင်ပုံပြတော့ဒီဒီကြလာမှာသုံးကြောင့်နော်ပြန်ဆွဲပြမယ်အပေါ်မြင့်ကြောင်းအလယ်မြင့်ကြောင်းအောက်ဆုံးမြင့်ကြောင်းသုံးခါနေပြီးတော့အပေါ်မှာအဖြူသားောက်ပါတစ်ချက်ချဒီမှာ equal ကိုယူလိုက်ဒါဆိုဒီမြင့်ကြောင်းသုံးခုကိုကျွန်တော် equal minion လေးကဘယ်လိုပဲရှည်ရှည် equally ဖြစ်နေမှာအတိုင်းညာလေးညာအဲ့ဒါဆိုရင်တဆင်း equally ပြီးသွားပြီတိကျအကြီးပေါင်ရဲအလဲကောင်းเนาะအလဲပေါင်တခြားချစ်အလဲပေါင် click hold အဆုံးပေါင်ပြီးပြီတော့ပုံမှန်တစ်ချက်နှိပ်သူ့ရဲ့ဘာထားမလဲ equal ပဲရပြီဒါဆိုရင်တော့ကျွန်တော်လိုချင်တဲ့အပိုင်းလေးပြီးသွားပြီ define လေးကိုကျွန်တော် set မှတ်မှာ set marks set မှာကျွန်တော် family နဲ့ set မှတ်မှာမှတ်ပြီးတော့အဲကျွန်တော်ဘယ်တော့မှာထားမလဲဆိုတော့ repeat ထဲမှာ repeat web donation class online sorry replace online class တေက web donation class တဲ like. ့မ <for> <iro> ှ U ာကျ I ွန်တေ U, ာ်ဒီမှာ family ဆိုပြီးတော့ပေးထားသေးလားဆိုတော့ web tidal block web bin sorry ဒီချက်မှာအပြိမာမဲ့ကျွန်တော်စိတ်မဲ့လိုက်မယ်เนาะကျွန်တော်က fan light like. ပေါ့ aluminum fan light aluminum fan light လို့စိတ်မဲ့လိုက်မယ် similar ပြီးတော့ကျွန်တော်ဒီ file ကိုကျွန်တော် paste လို့ရပြီ paste okay အားလုံးမြင်သည်သိရှင်းရောခလေးเนาะနားလေเนาะဒီမှာနည်းနည်းရှုပ်ဒီလိုနည်းနည်းလေးကျွန်တော် update လေးနည်းနည်းလောက်ပြီးသွားလို့အဲ့တော့ကျွန်တော် project တွေကိုကျွန်တော်ရောက်သွားပြီရောက်သွားခါခြံအလွယ်ဆုံးပဲကျွန်တော်ဒီမှာနှစ်ထပ်ဆွဲရမှာနှစ်ထပ်နှစ်လောက်ပဲဆက်ပြမှာနမူနာ level 2ကိုယူမှာဒီ similar copy ကိုယူမှာအပေါဟုကျွန်တော် save ပြီနားလည်ပြီเนาะပြီးရင်ကျွန်တော်ဒီပစ်လိုင်းယူပြီးတော့အပေါကောက်မှာဒါကျွန်တော်နမူနာကောက်ပြเนาะ ทีนี้เราซอยไอ้หาดนี้กันโคโปรเจคมากูซวยมาเอาละเลเวลแรกมาเราตั้มเวิร์ดกูซวยมาพอเส้นเปป้อเนาะอ๋อซอรี่หมาละขณะนี้เปลี่ยนๆมั้ยเลเวล1เราตั้มเลเวลมาพออ่ะเลเวล2ที่เอ่อเส้นเปป้อเนาะยาพี่ไอ้วอลล์นี่ก็สเลปไปสเลปไปธุรคอปปี้กุบีเนาะเลเวลแพทสุธุรเลเวลสเลดเลเวลมาเราเจอเลเวล2มาทัชมาだซื้อยิน3อยู่มาจิเมเลยสวยก็2คู่ขึ้นเลยมาหอบีเนาะ အဲ့တော့ဒီဘောမှာကျွန်တော်က fan light ကိုသွားထည့်မယ်ဆိုကြပါဦးဆို fan light ဒီဘောလေးမှာကျွန်တော် fan light ကိုထည့်မှာ fan light ထည့်မယ်ဆို fan light ဒီ door level ပဲတွောက်ခတ်ကော window level ပဲတွောက်ပြီးတော့ခတ်ခတ်အဆင်ပြေတယ်အဲ့တော့ window ကိုယူလိုက်မယ်ယူပြီးတော့ low family နဲ့တွားမယ်တွားပြီးတော့ကျွန်တော်ရဲ့ဒီ family ကိုဒီမှာတင်ထားလဲဆိုတော့ desktop ပါနဲ့ rebase online class ရပြီနော် rebase donation second class မဟုတ်ဘူးကျွန်တော်တကယ်တော့ဒီ rebase ကိုသင်တာလေကျွန်တော် donation online class ဆိုပြီးတော့တီကြားကုန်လို့နောက်ကျတော့ကျွန်တော်စဉ်းစားတယ် online class ရိုးတန်းကျွန်တော် donation class ဆိုပေမဲ့လည်းကျွန်တော်အပြေမှာလုပ်တဲ့သင်တန်းကြီးလိုပုံစံမျိုးပဲကျွန်တော်သင်ပေးလိုက်တာဟုတ်ပြီနော်တကယ် rebuild online class မှာဆွဲတဲ့ကျွန်တော်အကုန်သင်တယ်တက်လျှောက်ဘာမှမချင်မဲနဲ့အခုနောက်ထပ်ဒီ online class ထဲမှာလေးပမာမှုနဲ့ပတ်သက်တာအခုကျွန်တော် archive sheet တစ်ဖက်ဆိုရင် sheet တစ်ဖက်ဆိုရင်ကျွန်တော် archive နဲ့ပတ်သက်တာပြီးသွားပြီနောက်တစ်ဖက်ဆိုရင်ကျွန်တော် sheet ပြီနောက်ထပ်နှစ်ဖက်သုံးသဘောက်နောက်သုံးဘက်ကကျွန်တော်တို့နောက်သုံးဘက်ကဆွချာနဲ့ပတ်သက်တာအားလုံးအဲဟုတ်တယ် ဟုတ်ပြီလောဆယ်ဒီအစ်စင်မှာကိုတို့လက်ကန်နေပါမထည့်သေးဘူးလက်ကန်နေပါထည့်ရင်ကိုတို့နိုင်မှာဆိုလို့လက်ကန်ရှင်းပြတာရေမီယူထည့်လို့ရတယ်ဒါမှမဟုတ်ကော့ကောဆိုလို့ရတယ်အဲ့တော့လက်ကန်နေပါမထည့်သေးဘူးအဲ့တော့ဒီကျွန်တော်ဒီနေ့နောက်၃ဗတ်မှာပေါ့နောက်၃ဗတ်မှာဆွေးချတည်မယ်ဆွေးချတည်ပြီလို့အားလုံး၇ဗတ်ပြည့်သွားတဲ့ခါကျရင် collaboration တစ်ပတ်နေဆိုနောက်တဲ့၄ဗတ်ပေါ့နောက်နောက်၄ဗတ်နဲ့ဒီတစ်ပတ်နဲ့ဆိုတော့၅ဗတ်ပေါ့၅ဗတ်ဆိုရင်ကျွန်တော်တို့ကပြစ်ကတော်များပြီးသွားပြီပေါ့အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ပြစ်ပြီးသွားရင်ကျွန်တော်ကနောက်တစ်ခုကျွန်တော် Lumino သင်ဖို့စဉ်းစားတယ်ဒါပေမဲ့ Lumino မတင်ခင်စကြမှာပြစ်ပြစ်ကိုပို့ပြီးတော့ကြွံ့ညင်သွားအောင် ပို့ပြီးတော့နားလည်သွားအောင်ဒီလိုနဲ့ပတ်သက်ရကျွန်တော်ဒီသေးလေးတွေပို့ပြီးတော့ပြောမယ်ဆိုရင်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဖုန်းเจ้าနေတာအဆောက်အအုံများတယ်အဲ့တော့တာနာနိကတာနာဓိကအဆောက်အအုံတော်တော်များများပေါ့ဒီသေးသေးလေးကဖုန်းကြီးတို့ဖရဲတို့ပြောမယ်ဆိုရင်ကိုယ့်ရဲ့ပညာဒါနဲ့လှူတန်းမယ်ဆိုရင်အဲ့ဒီလှူတန်းလေးဖြစ်သွားအောင်ဆိုပြီးတော့ကျွန်တော်ဒီ graphic ကိုပြနေဖွေဖရဲเจ้า ओं တော့ဖရဲတို့စေဒီတို့ဖုန်းเจ้าတို့ဓမ္မရုံးနဲ့ဆွဲနေသင်ပေးလိုက်မယ်အဲ့ဒါဆိုရင်ကိုတက်တဲ့ပညာလေးနဲ့ကိုရင်းနာရတဲ့ပညာလေးနဲ့အလှူတန်းလေးတစ်ထပ်လှုပ်လို့ရပြီလို့ယူဆတယ်အဲ့ကြောင့်မို့မြန်မာခုသင်လေးကိုကျွန်တော်ဒီနောက်ရက်5ရက်မြောက်မှာ5ရက်မြောက်ဆိုရင်အာခ တင်မယ်ဟုတ်ပြီเนาะအဲ့တော့တင်တဲ့အခါမှာတင်မြဲဆိုလို့ရှိရင်ကျွန်တော်ဆင်းထပ်ပေးအကယ်၍မတင်ဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်အဲ့မျက်မောင်းလေးအောင်မတင်မဲနဲ့ကျွန်တော်အနှိမ့်ဘက်ကိုတွားမယ်လူမီနိုဘက်ကိုဆက်သွားလိုက်မယ်ဟုတ်ပြီเนาะအခုကျွန်တော်တို့က Revit Donate Class ထဲကိုကျွန်တော်တွားမယ်တွားပြီးတော့ဒီမှာ aluminum frame ဆိုတာလေးတွေ့တယ်အကောင်လေးကိုကျွန်တော် open လုပ်ဖွင့်မယ်အဲ့စဏ္ဍီပြန်ပြရမယ်နော်ရှုပ်သွားမှာဆိုလို့ arky arky ရကနေ window ကတ်ဆက်ပြန်ထွက်လိုက်မယ် window load family ကျွန်တော် Revit ထဲမှာကျွန်တော်က base ထဲမှာ donation class sorry Revit online club donation club တွေကနေဒီ lumina <laughs> fun light ကိုကျွန်တော် open နဲ့ဖွင့်လိုက်ကျွန်တော်ဓာတ်ရိုက်ဆွဲတဲ့အချိန်မှာလေးကျွန်တော်နမူနာပြမှာပြီးရယ်အဲ့ဒီတဲ့ကိုသွားမယ် f1 ပေါ့ duplicate မှာ f1 f1 ပြီးရယ် okay ပြီးရယ်သူ့ဘာမှပြပေးခဲ့မြတ်တော့ဒီ type maps မှာ f1 လို့တစ်ခါပြပေးနေတော့ဒီ type map မှာပြလိုက်ဒီဒီ key note ကိုတော့စံမှာပြနေတော့ key note key note ကိုကျွန်တော်နောက်ခါထပ်ပြီးတော့ပြန်ရှင်းပြမှာမယ်အဲ့တော့သူ့ကိုကျွန်တော်တစ်ချက်ကြည့်ရအောင်သူဟာ size မှာ f1 ကဘယ်လောက်လဲဆိုတော့ f1 ကတပိပတ်လဲအားဆိုမှန်တယ်တပိပတ်လဲဗျဒီမှာချက်တပိပတ်လဲ course အထက် net ပြနေမှနေမှနေဆိုတော့ခဏလေး level 1ကိုတစ်ချက်ပြန်သွားကြည့်ဒီမှာထည့်ထားလေသူ့ကို select ပေးပြီးတော့ဘေညာလှိမ့်လို့ရတယ် click ဟုတ်ပြီเนาะအမှားပြဿနာတစ်ခုရှိတယ်ဘာလဲဆိုတော့ bibit ကအလယ်မှာမြင်းချောင်းလေးမပေါ်လောက်ဖြစ်နေအလယ်မှာလေးဒီလိုမြင်းချောင်းလေးမပေါ်ဖြစ်နေအဲ့ဒီနောက်မှာရှင်ပြစ်ဟုတ်ပြီเนาะဒါလေးရပြီပြစ်အဲ့တော့ aluminum frame ရာကျွန်တော်အရင်ကြည်နေသူ့ကို select ပေးအ1ကိုသူ့ကို select ပေး frame ကအဲ့ဒီတဲ့ကိုတွားပြီးတော့သူ့မှာတဲ့ကလေးလေးမဖြစ်နေ ကျွန်တော်နှစ်လမ်းမှာပဲယူမယ်2 apply okay ဒါဆိုရင်သူ့ရဲ့ friend ကနှစ်လမ်းမှာဒူလီဖြစ်သွားပြီเนาะပပလေးအေးဒီမှာမှိုင်းကြံကြရမှာမှိုင်းခဏလေး error တက်သွားပြီ select ပေးအဲ့တော့ခဏလေးဓာတ်လေးကျွန်တော်ပြန်ပြောင်းအောင် family ရဲမှာကျွန်တော်ဓာတ်လေးကိုကျွန်တော်တော်တော်လေး easy လေးပြရအောင်เนาะ အဲ့တော့ repeat တစ်ခုတက်လာပြီကျွန်တော်ခုနကလောက်ခဲ့တဲ့ repeat ကို open နဲ့ပြန်ဖွင့်မယ်ဒီ family နဲ့ open เนาะ family open နဲ့ပြန်ဖွင့်မယ်ခုနက repeat ကဒီ desktop တွေကနေပြီးတော့ကျွန်တော် repeat donation class repeat အဲ့လေးခဏလေးမဟုတ်လေးသွားတယ် open ဒီ desktop တွေကနေပြီးတော့ repeat online class ဒါကျွန်တော်လွဲဆုံးမယ်ကျွန်တော်အရေးဆုံးနဲ့လွဲဆုံးပြောင်းပြနေတာเนาะဘာလို့ရှုပ်သွားမှဆိုလို့ အရမ်းရှုပ်ရွထွေးနေမပြတ်ဘူးအရှင်းဆုံးဖြစ်အောင်ကျွန်တော်ပြနေတယ် rebase အဲ rebit online class တွေကနေပြီးတော့ကျွန်တော်ဒီ mebit dony class တွေကနေပြီးတော့ဒီကျွန်တော်ဒီ family ကို open နဲ့ပြန်ဖွင့်မှာโอเค equal equal done အဲ့တော့ခဏလေးဒီဒီកောင်လေးကိုကျွန်တော်သူ့နေရာချက်ပြင်ကြီးမှာမဟုတ်တော့တော့၄နေရာ ဒီနေ့ချက်ပြန်းကြည့်မယ်ဒီမှာသူ့ရေတကားလေးအေးဘာလို့ပျောက်သွားလဲဒီကောင်လေးကို select ပေး age ရပြီဒီကောင်လေးကိုကျွန်တော်လေးလက်မလောက်ထားကြည့်အောင်လေးလက်မအောင်နှစ်လက်မလောက်ထားကြည့် debt ကို apply ဟောကနာလေးဒီလိုဖြစ်သွားတယ် reference layer မှာဒီ equality ကျွန်တော်ဖျောက်လိုက်မယ်နော်ရပြီ equality ကြည့်ပြီးတော့ခဏလေးကျွန်တော် map equal ထွက်လေးကျွန်တော်မှာတော့ပြန်ပြမယ်ဒီတိုင်း copy ပြီးတော့ assistant ขอพี่တော့1 2 sorry 1 2 3 equal เด้อเนาะยาพี่พี่တော့สนดีมิ้นจ้องเนี่ยดาลิเนี่ยดินกูจ้าอเลอเราจะอตีถ่าไลมดิเล่แมลีอูจะเนาะคลีเช่จายเอ้ขนาดนี้ดิกลางนี้เยดิเล่อ่ะกลางนี้เยเอาทุกขู่จายเอาแต่พี่တော့ ဒီမှာဒီမှာကျွန်တော်ဒီမှာဟိုနေ့ခြေလေးချက်မှန်တကားလေးခြေရဲအဲ့မှန်တကားနဲ့ဒီမင်းเจ้าနဲ့ကျွန်တော်ကတ်မှာစာနော်အဲ့တော့ဒီမှန်လေးကိုဆက်လက်ပြီးအပေါတမီအောက်ပြန်ချတော့မကြအောင်လားခဏလေးအောက်ကိုလည်းဆွဲဆွဲချလိုက် Remove constant ဒါလေးကိုဆက်လက်ပြီးအပေါ်ယူပြီးတော့အပေါချကလစ်မကတ်ဘူးပြနေရပြီ ໂຕကျွန်တော်봐ລົມລະဆိုတော့ລົດချက်ລົດປ່ຽງເນາະບໍ່ປີ້ລົດချက်ດາພິດີອໍມင်းຈောင်းເລີຍເຊເລັບໄປບີພີ້ໂອດີມາລົດချက်ລົດປ່ຽງໂຕວ່າດີມາລົດချက်ຍາບີ້ເອີ້ລະດາລີ້ໂຕကျွန်တော်봐ລົມລະဆိုတော့ດີດີມင်းຈောင်းເລີຍໂລချက်ປີ້ຊາບີ້ໂຊຍດີຕົງຈောင်းແນດີມင်းຈောင်းແນອໄລ່ໃສ່ໄປຍາມດີທາງບໍເນາະ1ດີອເລມင်းຈောင်းແນຄລິກດີອໍສົງມင်းຈောင်းແນຄລິກອັນ น้องไม่ใช่เบเน่ equal รูปไปอ่ะยาพี่ดังนั้นเราหน้าละหมัดเปลี่ยนจริงเอา to apply โอเคป่ะใคร sorry ดิบักก็หาดิเผ็ดเลยมาดิกล่องเผ็ดเลยมาเผ็ดพี่แล้ว equal เปลี่ยนชาจเอาคลิกอินชัก go to โอเคเอาไลน์หน้าคู่เลลุไม่เอาเปลี่ยนนะขณะนี้กรุ๊ปเซตก็เปลี่ยนได้ดังนั้นเอาอัญญะไม่ใช่หรอ ဒါဆိုရင်ဒီတိုင်းအ lain တစ်ခုလို့လို့မပြောဘူးဆိုတော့ခဏလေးဒီကောင်တဘီတလမကွာမှာရှိမှာဒီကောင်လေးကိုဆက်လက်ပြပြီးတော့အပေါ်မူနဲ့တလမတင်လိုက်0 switch 01ရပြီဒါဆိုဒီမှာရှိတဲ့ဒကားလေးမှာရှေ့သွားပြီရပြီဆိုတော့ဒီတိုင်းခေါ်လိုက်မယ်ခေါ်ပြီးတော့ဒီကောင်ရဲ့ဒီကောင်ရဲ့ကိုကျွန်တော်လော့တစ်ခါရေးချထားလိုက်လော့ဒါဆိုရင်ဒီကောင်လေးကိုခဏ high star လိုက် ပြီးတော့ဒီကနေပြီးတော့ကျွန်တော်ဘလောက်ထားမှာဆိုနှစ်လက်မ2 inches ရပြီ။ရပြီ။ဒီကနေပြီးတော့4 inches ဆိုရင်5 inches ဆိုရင်အဆင်ပြေတယ်။ဒီကနေပြီးတော့ကျွန်တော်ဒီမှာကျွန်တော်2 inches ဆိုရင်ဒီမှာရှိတဲ့အမှန်လေးရကျွန်တော်ကြောင်လည်းမသွားဘူးเนาะဒီမှာဒီကြားကြီးလေးဒီမှန်လေးပေါ့သိနေကျွန်တော်တစ်ချက်ကြာမှာ။အလင်းမှန်လေးရှိတယ်အလင်းမှန်။အလင်းမှန်လေးရှိရေเนาะဒီ illuminated frame ကိုကျွန်တော်နှစ်လက်မလောက်ယူခြင်းတယ်။2 ပြောလဲမသာဘူး6လက်မလောက်မြလို့ဆိုလဲရတယ်အမှန်လေးရအမှန်လေးနဲ့အလူမီနီယံဖိန်းကွက်တီးပဲအမှန်လေးဒီမှာဂျန်ကလေး3လက်မလောက်မြလို့ဆိုလဲရတယ်3 inches ကွက်တီးပဲအခုဒီကျွန်တော်ရဲ့ project မှာလိကျွန်တော်ရှိရတဲ့အကမှာအလူမီနီယံဖိန်းနဲ့အမှန်လေးကွာသွားလို့ဒါအလူမီနီယံဖိန်းမှန်ဟိုးနောက်မှာဂျန်ကလေးအားကျွန်တော်ကျွန်တော် project မှာပြန်ပြင်လိုက်တာခဏလေးအဲ့တော့ခဏလေးကျွန်တော်နောက်ရှင်းပြန်ပြမှာရှုပ်မှာဆိုတော့ဒီနားလေးမှာတစ်ချက်ပြင်ကြည့်နော်နည်းနည်းရှုပ်တယ်ခုနောဆက်ကိုပြင်လိုက်မယ် ရပြီခွန်းဆက်ကိုပြန်လိုက်လိုက်မယ်ရပြီဒါတို့ကျွန်တော်ပြန်ပြန်ဖွင့်လိုက်မယ်ပြန်ဖွင့်ပြီးလိုက်မယ်ခဏလေးတေချာအောင် open နဲ့ဖွင့်မယ်ရှုပ်သွားမှာစို့ Just. Maybe online class လေးသွားရင် family ကနေ open Just. Maybe online class တဲ့မှာ base tone class theme timi furniture လေးကို select ပေး open နဲ့ဖွင့်ကျွန်တော်တခုပြောဖို့ကြံသေးတယ်မိသွားတာဒီကျွန်တော်ဒီကြောင်းလေးပေါ့ဒီ equal လေးကနှစ်ခါသုံးလို့မရအောင်ဖြတ် Gamma ဒါလေးဖြတ် equal မသုံးနဲ့တော့မသုံးမနဲ့ဒီမှာမြင်းသွင်းကြောင်းအောင် select ပေးပြီးတော့ moon အပေါ် telegram tin 0 -1 0 -1 လေးရရတယ်0 switch ပုံ1လေးရတယ်အကုန်လုံးက telegram ကျင်းတူတူပဲအဲ့တော့ဒီမြင်းကြောင်းသွင်းကြောင်းလေးကိုကျွန်တော်봐လောက်အောင်လဲဆိုတော့မြင်းကြောင်းသွင်းကြောင်းလေးတင်လိုက်ပြီဆိုရင်ဒီကြောင်းလေးပါတက်လာ ညာတញ្ញောလေးဒီဒီပြအပြင်နဲ့အများနဲ့တက်လမောက်ကွာမှာထားမယ်အဲ့တော့ကျွန်တော် distance ကိုခေါ်မယ် copy တော့ဒီကနေပြီးတော့ဒီပြနှခတ်နဲ့ click အဲ့ကောင်လေးကိုကျွန်တော်အ мян လွှတ်ချမှာဒါဆိုရင်ဒီကောင်လေးဒီအသေးဖြစ်သွားပြီဆိုတော့ဒီကျွန်တော်ကြီးောင်လေးကို block ပဲကြီးကြီးတည်တည် block ပဲကြီးသွားကြီးသွားကြီးောင်လေးကို block ပဲတည်တည်ဒီ final layer ဒီနောက်မှာပဲ change ပဲเนาะအဲ့တော့ကြီးောင်လေးကိုကျွန်တော်တက်လမထားကြီးလိုက် sorry နှစ်လမထားကြီးလိုက်အဲ့တော့နှစ်လမထားမှာဆိုရင်ဒီကြီးောင်လေးဒီ to apply ကြီးောင်လေးဒါအောက်ကနေပြီးတော့အပေါ်တက်သွားတာဒီဖန်လိုက်ကငုံနေရမဖြစ်ဘူးဒါဆိုအဆင်ပြေတယ်โอเคပေါ့ဒါဆိုရင်ကျွန်တော်ဗာလို့ရမှာလဲဆိုတော့ဒီကောင်းလေးကိုကျွန်တော်စိတ်မှတ်မှာမှန်သွားပြီဆိုတော့စိတ်နှစ်မျက်လုံးပဲမှတ်ပြင်းဒီ project ကိုပြည့်လိုက်မယ်အဲ့တော့ဒီဘွားကြီးကျွန်တော်ဘာမှမရှင်းရသေးဘူးเนาะရှုပ်သွားမှာစလို့အဲ့တော့ဒီမှာကျွန်တော် fan light ကိုပြန်ထည့်မှာပေါ့နော်အဲ့တော့ဒီ fan light ကိုပြည့်လိုက်မယ်ရှင်းသွား Very easy window ကိုကျွန်တော်ပြင်ခေါ်မယ် load file နဲ့ပြင်ခေါ်မယ်ခေါ်ပြီးတော့ဒီထဲမှာ aluminum fan light ကို open နဲ့ဖွင့် open up a scene version ရဲ့ parameter blue ရတယ်အဲ့တော့ကျွန်တော်ဒီမှာ fan light icon ထက်ခိုင်းပေးတာပြီသား click ဟုတ်ပြီနော်အဲ့ကောင်နှစ်လက်မတို့ကျင်မယ်အဲ့ဒီတိုင်မှာကျွန်တော်ဒီမှာနှစ်လက်မတို့ကွတ်တီပဲ okay ဒါလေးကအရန် basic ကျတဲ့နေပေါ့အရန်လွယ်အရန်ရိုးရှင်းတဲ့နည်းလေးဒါ intermediate mode ကိုလုံးဝ basic very very basic အရန်လွယ်သအောင်အလုပ်တော်တော်ရှုပ်သွားလား အဲ့တော့ရပြီဆိုရင်ကျွန်တော် F2 ကိုကျွန်တော်ထည့်လိုက်ပါမယ်။ A1 ပြီးတော့ F2 A2 က2ပေးနဲ့6ပေးအဲ့တော့ဒီလိုင်းလေးကိုဆက်လက်ပေးဆက်ပြီးပြီးတော့ကျွန်တော်ဒီထည့်ပြီးတော့ဒါမှမဟုတ်ရွှေရှင်ကျွန်တော်ဒီထဲမှာ window ကိုထည့်ယူဒီမှာ A1 ပြနေတယ် duplicate မှာ F2 သူကရော2ပေးနဲ့ကျွန်တော်က6ပေးလားမသိဘူး2ပေးနဲ့6ပေး aluminum fan က၄လက်မ၄လက် OK ပေါ့အဲ့ထောင်ောင်းဖြစ်သွားပြီကျွန်တော်ကလွဲသွားပြီ6ပေးနဲ့2ပေးရဒီလိုဖြစ်ရမှာ ဒီလိုပြမှာเนาะကလစ်โอเคနောက်တစ်ခုကြာတော့ဘလော့တွားမလဲဆိုတော့ကျွန်တော်နှပီ၈နှပီဒါလေးကခုဘောတုံးလို့ရပြီเนาะနှပီ၆တို့၃မီလီတို့ F2 တို့ F3 တို့ F4 တို့လို့ရပြီတကုတ်ပြောဖို့ကြံတာဒီနားလေးမှာလीကျွန်တော်ကဒါလေးက F2 ဆိုရင်ဒီ type panel လေးမှာ F2 တို့ထည့်ပြရမှာဟုတ်ပြီเนาะ F3 ဆိုရင် F3 တို့ထည့်ပြရမှာဒီកောင် select ပေးဒီកောင်បើល F2 လား F3 လားဒါ R1 ဟုတ်တယ် da f2 ဟုတ်တယ် f2 okay ဒါဆိုရင် f3 နဲ့ f4 ကောက်လို့ရပြီเนาะ f3 f4 f5 အကောက်လို့ရပြီအဲ့တော့နောက်တစ်ခုကကျွန်တော်ဗားလဲဆိုတော့ဘေးဘောင်လေးဒီကောင်လေးပေါ့ AutoCAD မှာဆိုရင်ဒီကောင်လေးကျွန်တော်လုပ်ပြます elevation က201ဖွင့်ပတ်ပေါ့ elevation မှာကြည့်မြင်ဆိုရင်ကျွန်တော်ဒီဘောင်လေးဒီဘောင်လေးပေါ့ဒီကောင်လေးပေါ့ဟုတ်ပြီเนาะအဲ့ကောင်လေးအဲ့ကောင်လေးကိုကျွန်တော်လုပ်ပြますဒီ view မှာဘေးဘောင်လေးပေါ့ အဲ့တော့ကျွန်တော်ရဲ့ဒီ VB တဲ့မှာလေခါတကြရင် aluminum film လေးအမြင်လေးတက်တာရှိသေးတယ်။ဟုတ်ပြီနော် आ आ ။ဒီအပေါ်လိုက်အောက်ကိုကျွန်တော် aluminum film တစ်ခုတက်တာရှိသေးတယ်။အဲ့တော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့အဲ့မှာ aluminum film တစ်ခုတက်ခွေ။ခရိခါကြရင်သူဘာစားမလဲဆိုတော့ F2 မှုတ်တော့သူကြတော့ Arcadia နေပြီးတော့ Window မှာ Edit ယူပြီးတော့သူကဘာလဲဆိုတော့ Duplicate မှာသူကြတော့ Fanlight F5 လာမှသူကျွန်တော်ယူထားတာ။ 6ပေ F5 လား F6 လားမသိဘူး F7 အဲ့တော့ F7 နဲ့ယူလိုက်မယ် F7 ရပြီသူလည်းဘလောက်သွားမလဲဆိုတော့ F7 ပဲ F7 သူ့ရဲ့ဒုကဘလောက်သူက6ပေနဲ့6ပေမဟုတ်တော့ဘူး7ပေ14ပေ15ပေလောက်ရှိမယ်နော်ခန့်မှန်းကြည့်ဒီမှာကျွန်တော်ကြည့်လိုက်မယ်ဘလောက်ရှိလဲမလဲဒီကောင်လေး DI နဲ့တိုင်းလိုက်မယ်တိုင်းတဲ့အခါမှာ distant DL line ນະပေ ને 8ເລມະອະສາສົມဘယ်ຫຼောက်ຊິເດະດີກ່ອນເພນເຊເບາະນະပေ ને 8ເລມະນະເພນເຊເອົານະပေ ને 8ເລມະນະပေ ને 8ເລມະນະເພນເຊໂອເຄບໍນໍຢາຫີ້ຕິມະລາຊາຄລິບເອົາລະທູອິດກໍຈົ່ງເນເນຕင်ໄປເອົາມາອະຕີມາຊັດດີລູປုံຊັນຍູ້ລິບບໍນໍ အောက်ကနေတော့တပေးခွာရ <laughs> ဲဆိုတော့အောက်ကနေပြီးတော့စတေးကနေတပေးဒီလိုလေးဟုတ်ပြီနော်အလ <laughs> ောမေးဒီစီနားလေးနော်ဒါဆိုရင်ကျွန်တော်ဒီဘက်ချဲမှားကြည့်တယ်ဘင်းပေါက်လေးဒီကောင်လေးရပြီဒီကောင်လေးပေါ့တဲ့ရဲ့အလဲမှာကျွန်တော်ကအလူမီနမ်ဖိန်လေးရေးစီထားတယ်ဘေးကနေပြီးတော့အုတ်ပေါက်လေးတစ်ခုတတ်ထားတယ်ဘေးကအုတ်ပေါက်လေးထွက်ပြီးတော့အုတ်ပေါက်ကကျွန်တော်ဘလော့နဲ့ထွက်ထားလဲဆိုတော့ဒီကောင်လေးရအုတ်ပေါက်ကအရှင်ရင်းကျက်တဲ့နေရာလေးဒီအဲလိုက်မှာဒီဘက်ကနေဒီဘက်တီကိုကျွန်တော်ဘလော့ယူထားတယ်ဆိုတော့နှစ်လက်မယူထားနှစ်လက်မပတ်လဲအုတ်စီထားတယ်အဲ့တော့ ဒီဘက်ပြန်ဒီဘက်ကိုနှလုံးမပတ်လဲနှလုံးမပတ်လဲလေးလမတုဒီဘက်နေကျွန်တော်အုတ်ထွက်ခြင်းတယ်အဲ့ဒါဘယ်လိုထပ်မလဲဒီဘက်ချမ်းနေပြီဒီဘက်ချမ်းကိုနှလုံးမပတ်လဲလေးလမတုအုတ်ထပ်မှာဆိုရင်ဒီ component တွေညာနေကျွန်တော် modern base အားလုံးမျက်ညာလေနော်ဆက်အားလုံးမျက်ညာလေနော်ဘာသူရှိလဲမသိဘူးဒီမျက်မှာကျွန်တော် wall နေကြီးလဲမယ် wall okay ဗောနံပါတ်ပြီးမြင်ကျွန်တော်ဒီမှာ degradation ဘော DC wall ရပြီအဲ့တော့ပြီးရင်ကျွန်တော်ကဒီ exclusion ကိုကျွန်တော်ယူမယ်မှတ်မြင်နော်ပြီးရင်ဒီ set ကိုယူမယ်ဒီမြက်ပြင် ပက်ကေဘလင်းကိုယူမယ်โอเคဒီမျက်နှာပြောင်းထောက်လိုက်မှာကလစ်ဒါဆိုရင်ကျွန်တော်လိုင်းဆွဲလို့ရပြီဒီယောက်ကနေဒီဖြည့်ကိုလိုင်းဆွဲမှာကလစ်ကလစ်ကလစ်ရပြီဆိုတော့အဲ့កောင်လေးကိုကျွန်တော်အော့စက်ရိုက်မှာအော့စက်ကနှစ်လမ်းမှာနောက်မှာညခင်ကျွန်တော်တက်လမ်းအပြင် ጓ းပြီးမှာနှစ်လမ်းမှာရိုက်မှာတက်လမ်းရင် ጓ မှာကလစ်ခဏလေး တက်မှတ်ခေါ်ရတဲ့ခါကျညှပ်ပြီးမကူးရှေ့မှာကော်ပီဖုတ်အဲ့ဒါဆိုရင်ကျွန်တော်ဘောင်းနေပြီတော့တက်မှတ်ကွာသွားတယ်နောက်တစ်နှက်မှာကျတော့ကော်ပီကူးမှာဒီကျဘောင်းလုံးမှာပြင်โอเคပေါ့အပြည့်ဟိုတဘီတောင်ထက်နေများတာပေါ့ကျွန်တော်ဘယ်တော့တက်မလဲလေးလေးမှာရပါပြီ แล้วส่วนนี้ดีกล่องนี้เราจะสะเล็บไป2แล้ว category เจ้ามาเรา category เจ้ามาเรา work เข้าไปครับพี่เนาะเราจะมาอยู่ได้ wall เนี่ยอุดๆပဲဒီมาจะ concrete wall พอตัวจ๋าเนาะ concrete ก็เรา live way ดิเจ้ามา wall ตัวขุกซิมั้ยเนาะเรามาတော့ไม่ใช่หรอ duplicate ก็นี่ wall 1 wall 1เนี่ยอยากก้วยมั้ยそれยาได้อยากก้วยจริงเรา wall 2ထည့်လိုက်เราဒီกล่องนี้อยากเล็กตัวคว่ําจริง wall 2อยากเล็กก็เราแม่งเล็กထည့်လိုက်แม่งเล็ก minutes ไปอช้อไก่มา ရပြီ physical ရဲ့မှာကျွန်တော်ဒီ wall ရဲ့တခြားမသုံးအရာောင်းလဲကျွန်တော်အဖြူအောင်လေးထားလို့ရတယ်အညောလေးထားလို့ရတယ်โอเคโอเคရပြီပြီးရင်ကျွန်တော်တို့ကအပြင်ကို canvas နဲ့ထွက်လိုက်မယ်အဲ့လဲမှာ aluminum frame ချောင်းလေးထည့်မယ် create extrusion ဟုတ်ပြီနော်ထဲတက်ခါမှာကျွန်တော်ကဒီမျက်နှာပြင်လေးကိုယူပါနော်အဲ့တော့ select ကိုယူပြီးတော့ pick a plane โอเคဒီမျက်နှာပြင်ကို select ပြီမျက်နှာပြင်လေးချောင်းလုံးပါလာတယ် ပါလာပြီဆိုရင်ကျွန်တော်ဘာတန်ဂ okay. လေးနဲ့ရာလိုက်မှာကလစ်။ဟောခဏလေးမတည်မရသေးကလစ်။ပစ်ကေပလင်းโอเค။မြက်နေပြန်ဆလက်ပေး။လေးချောင်းလုံးပါလာပြီဆိုတော့ကလစ်ချ။ချပြီးမှကျွန်တော်ဘာတန်ဂနေကြီးလိုက်။ اسکی နဲ့ချအတွက်ဒီကောင်းလေးကိုဆလက်ပေး။ဒီကောင်းတလက်မ inches ။အဲ့ဒီတလက်မကိုနှလုံးမပြနေလဲ1 inches ။ဒါလေးကိုဆလက်ပေး။1 inch ။ရပြီ။ အဲ့တော့ကျွန်တော်တို့အတိုင်းသာမြည်တော့เนาะပြီးတော့မူးနေရှိဒီကနေဒီဘလောက်ကမှာဒီပြလေမတ်ကိုရှိလေမတ်ကနေဒီမှာကိုကျွန်တော်တက်လက်မပြန်ရှိမှာယာပြပြီးရင်ကျွန်တော်အမှတ်ကလေးချက်လိုက်ချက်ပြီးတော့သူ့ဘာလို့မလဲဆိုတော့ဘိုင်းကတဂိုရီမှာသူကအလူမီနီယံနဲ့စတီလ်တို့မှာကျွန်တော် SDE နဲ့စတီလ်စီးမရှိဘူးဆိုတော့ကျွန်တော်ကဘာလို့မလဲဆိုတော့ဒီကောင်းလေးကိုကလစ်ချက်နှိနှိပြီးတော့ create new material မှာ right click rename စတီလ်လို့ပေးလိုက် သူ ਨੇ ပေးတဲ့ property တွေမချမလာဘူး asset ထဲကိုထားမယ်ဒီထဲမှာ steel အေးရပြီသူကြော်ဆေးကိုကျွန်တော်အပြောင်းလို့ခြင်းတာ stainless steel အပြောင်းဟောပြီနော်ဘလို့ပြောင်းမလို့ခြင်းနဲ့ steel ခဏလေးကြလာပြီအပြောင်းအေးကြောက်ပြင်တယ်အဲ့တော့ဒီ steel ကိုကျွန်တော် double click ဒီ stainless steel stainless steel carbon မကြောက်ပြင်လေးပြီးတော့ဒီ steel ကို double click လိုက်မယ် ရပြီခဏလေးဆောင် graphic မကြိုက်ဘူးမဲမဲဖြစ်နေတယ်မဲမဲဖြစ်နေတယ်မကြိုက်ဘူးဆိုတော့ကျွန်တော် distinct steel ပြောင်းသွားပြီအောက်က use steel ဆိုရအောင်အဖြူရောင်သွားကြည့်မပြောင်း S T E E S C E L ဒါပြည့်ဒီ stainless steel setting ကိုပဲတပြန်လေးနှိပ်ပြီးယူလိုက်မယ်အဲသူကြတော့မဆိုးဘူးပေါ့နော်အဲ့ setting မှာကျွန်တော် name လေးပြင်လို့ရတယ် stainless steel မှာကျွန်တော်ပြင်လို့ရတယ်ဘာလဲဆိုတော့ chrome အော် chrome ဆိုပိုပြောင်းသွားတယ် okay ပါရပြီဒါဆိုရင်ကျွန်တော်ဒီကောင်းလေးကိုဟိုးပေါ်ထ í တက်သွားမယ်အချောင်းလေးပြဆွဲမယ်ဒီပေါ် down နေကျွန်တော်ဆွဲလာခဲ့မယ်အဲ့တော့ဒီကောင်းလေးကိုရှစ်ခံပြီးပေါ်တင်လိုက် click ရပြီเนาะအဲ့တော့ copy cut ပြီတော့ကျွန်တော်ဒီဘက်ချောင်းကိုကျွန်တော်ပွားယူမယ်ဒါရီကလုံးကိုကျွန်တော် AutoCAD ထဲမှာပါလိုက်ဒါမှပြ copy cut တော့เนาะကျွန်တော်ဒါလေးကိုကျွန်တော်အကျန့်လေးပဲပြတာ constraint ဆို online ပဲတစ်ဖောင်းနဲ့ copy cut ခြင်းတာ

โอเคพี่ๆเราฟินิชตัวนี้เนี่ยจ้ะสู้บิวตี้ฟูลだส่วนเราฟันไลท์นี่บาลีอารองยาไปรู้อยู่ซะแล้วอารองมั้ยเราดีบิวฟันนี่ก็เราส่งต่ํามั้ยอารองอส่งต่ํามั้ยสรุปอําเปียนๆเช็ดเปียเนาะอารองมั้ยบิวฟันนี่ก็ส่งต่ําส่งต่ําเนาะเราน้ําลายตานี่อําเปียนๆเช็ดเปียเปียเนาะ